ရုပ်ချောခြင်းရုပ်လှခြင်းကြတယ်လို့စိတ်ချောစိတ်လှဖို့လဲလိုပါတယ်ရုပ်ကိုမှန်ထဲမှာကြည့်ပြီးငါရုပ်အစဉ်ပြေလားလို့စမ်းစစ်ပြီးလိုအပ်ရင်ပြုပြင်အလားဆုံးအကောင်းဆုံးဖြစ်အောင်နေ့စဉ်ပြင်ဆင်တယ်လို့စိတ်ကိုဉာဏ်ထဲမှာကြည့်ပြီးငါစိတ်အစဉ်ပြေလားလို့စမ်းစစ်ပြီးလိုအပ်ရင်ပြုပြင်အလားဆုံးအကောင်းဆုံးဖြစ်အောင်နေ့စဉ်ပြင်ဆင်ပါရုပ်ကိုမှန်ထဲမှာကြည့်တယ်လို့စိတ်ကိုဉာဏ်ထဲမှာကြည့်ပါရုပ်ရောစိတ်ပါလှပကြပါစေ